ရှင်အဲ့လိုမျိုးဖြစ်ခဲ့တာနဲ့တင်ဟိုနောက်ပိုင်းနေမှာလဲခုနကကျွန်မပထမပိုင်းမှာပြောသလိုပေါ့เนาะကျမတို့ရဲ့တာဝန်ယူမှုအခန်းကဏ္ဍအရကျမတို့နောက်တန်းမှာနေခဲ့ကြရတယ်ဒါပေမဲ့အခုအချိန်မှာတော့ဈေးပညာတွေတိုးတက်ပြီးကိုယ် family ကိုပလန်လုပ်လို့ရပြီเนาะကိုယ်မှာအချိန်နေအများကြီးထွက်လာတဲ့အချိန်မှာကျမတို့လဲ intellectual ဖြစ်တယ်လို့ ပြောလို့မရပါဘူးပြောနိုင်တဲ့ evidence တွေတခုမှမရှိပါဘူးเนาะဆိုတော့အမျိုးသမီးတွေထဲမှာလဲတော်တဲ့လူရှိတယ်အသင့်တင့်လူတွေလည်းရှိတယ်ညံ့တဲ့လူတွေလည်းရှိမှာပဲအမျိုးသားလဲထုံနေလောက်ပါပဲဆိုတဲ့အခါကျတော့ကျွန်မဖြစ်စေချင်တာအမျိုးသမီးနဲ့အမျိုးသားကိုကျွန်မတို့ကတယောက်နဲ့တယောက် complementary role ကိုယူစေချင်တာပေါ့เนาะဆိုလို့ရှိရင်ဟိုအားတာတဲ့နေရာမှာကိုကဥဆောင်မယ်เนาะတစ်ဖက်သားအားတာလို့ရှိရင်တစ်ဖက်သားဥဆောင်ပြီးကိုကနောက်ကလိုက်ပေးမယ်ပေါ့เนาะဆိုလို့ရှိရင်ဒါ politics ပါပဲเนาะဒါအိမ်အောင်ရေးမှာလည်းအဲ့လိုပဲအိမ်အောင်ရေး politics ပေါ့เนาะဆိုလို့ရှိရင်ဟိုအမျိုးသားအားတာရင်အမျိုးသားဥဆောင်ခိုင်းလိုက်ဆိုလို့ရှိရင်ဟိုတယောက်နဲ့တယောက် complementary ဆိုတာကိုယ့်ရဲ့အားနည်းချက်ကိုသူများရဲ့အားတာချက်နဲ့ဖြည့်ရမယ်เนาะနောက်သူများရဲ့အားနည်းချက်ကိုလည်းကိုယ်အားတာချက်နဲ့ဖြည့်ရမယ်ဖြည့်လိုက်တဲ့အချိန်ကျမှအစုအဖွဲ့ပေါ့เนาะ team ကဒီ team ကပို့ပြီးတော့မှ strong team ဖြစ်သွားမယ်ပေါ့เนาะဆိုလို့ရှိရင်ကျမတို့ကပညာရေးမှာဟို ကျမတို့ငယ်တုန်းကရင်ပေါ့နော်ဟိုဒီအတန်းမှာပဲဒီဆီယာမနဲ့ဒီတငယ်ချင်းတွေနဲ့ classmate တွေနဲ့အတူစာသင်ခဲ့ရပေမဲ့ကျမတို့မှာ teamwork တိတ်မရှိခဲ့ပါဘူးเนาะဟိုကိုယ့်ကိုယ့်ဟာကိုယ်စာဖတ်တယ်ကိုယ့်ဟာကိုယ်စာမွဲဖြေတယ်ကိုယ်ရတဲ့အမှတ်ကကိုယ့်အမှတ်ပဲအောင်မြင်မှုကကိုယ့်ရဲ့အောင်မြင်မှုပဲကြဆုံးရင်လည်းကိုယ့်ရဲ့ကြရှုံမှုပဲเนาะတခြားလူနဲ့ကျမတို့ကရှင်ပြီးတော့မှဘယ်တော့မှ မတွေးခဲ့ဘူးပေါ့เนาะဆိုလို့ရှိရင်ကျမတို့ကပညာရေးမှာလည်းအဲ့လို့ teamwork တွေများအောင်เนาะဒီ individual assignment ထပ်စားလို့ရှိရင်ဒါ teamwork တွေရှိတဲ့ project တွေပေါ့เนาะဆိုတဲ့အခါကျလို့ရှိရင်ဒီအလုပ်ကြီးကတော့အကြီးပဲဒါပေမဲ့လည်းကိုယ့်တယောက်တည်းလုပ်ရင်မဖြစ်နိုင်ဘူးကိုအားတာတဲ့နေရာမှာကိုကဝိုင်းပေးမယ်သူများအားတာတဲ့နေရာမှာသူများဝိုင်းပေးပြီးလို့ရှိရင်နောက်ဆုံးရလာတဲ့ ဟိုဒီအောင်မြင်မှုဒီငါတို့အကုန်လုံးလုပ်တဲ့အောင်မြင်မှုဆိုတာမျိုးပေါ့เนาะအဲ့လိုလေးဖြစ်စေချင်တာပေါ့เนาะအခုကျတော့ကျမတို့ကျမတို့ပညာရေးကိုကအဲ့လိုဖြစ်နေတယ်ဆိုတဲ့အခါကျဥမာကျမဆယ်တန်းအောင်တယ်ဟိုဂုံတို့တွေအများကြီးနဲ့ပါတယ်ဆိုဒါကျမရဲ့အောင်မြင်မှုပဲတခြားလူနဲ့လုံးဝမဆိုင်ဘူးဟုတ်ကဲ့เนาะအဲ့လိုဖြစ်နေတဲ့အခါကျဗမာလူမျိုးလို့ပြောရင်ကျမကတော့ရေးစရာလေးပေါ့เนาะ
net. A mia subang loma di load ku aumian nesurena. Solution jamaro collective action bo. Okay. Solution jamaro at the Kali giant, Ugong de Ogong, Shinding Vimele, Dilo collective action jaro, collective action failure bo. A mia pong like dane. Not to yet the bora, neku at the bora, matunirane, let them a can I move, lamatuan I move, no? Oh, they don't let a common I move, so ram you lady. So the Kajano, jamaro mindset got yin piano, no? Mindset piano. So the Kaja, Kona must say my beard the way. Well, Lutia go, who made my lie of jalas or machibe, and two ata jaga bale, Naya ata jaga bale, no? Two ata jago kule, you don't make, go ata jacule, two pay you don't be roma. Titim nema, who accounts on pit a pew, shame, so ram you. Mindset, you were tomorrow she did not. Okay, solution tomorrow mindset, Nessa. So, the Kajaro, a mute meeting, Nanga Yerema, Ditapo movie, Bowen La Yelu, Biolushin, Jama, a sense in Shirabo, no corner, Mazema, Bio de Lue, the Mitazuria Same. Mitazurele, or Nanga Yesura, Tan never signed the Mina Masai Musura Mune, declare your GPN Layalushin, declare to the Tello to Poama, impact she, Nanga Yesura, and a room mute meeting, a Bama Masai Musurane. ဖြစ်သွားမယ်ပေါ့နော်ကွန်ဆက်ကလွဲသွားမယ်ဆိုတော့မိသားစုထဲမှာပြောထောင်တဲ့ပုံလဲဟိုလိုတယ်ပြီးလို့ရှိရင်ခုနလိုဟိုဒီเจ้าနေမှာလဲမိမယောက်ျားမဟုတ်ဘဲနဲ့အဲ့ဒါမမြင်မဲနဲ့အားသာချက်အားနေချက်တွေကိုပူးပေါင်းပြီးတဲ့ခါကျတော့နောက်ငါတို့ကပါဖက်တင်းကြီးပေါ့နော်တယောက်ချင်းစီကတော့ perfect When low point she did, no, when Nanga is or a mute minele, they are going no patate, so ram you. Chipia Kajarama, Dikaria, Nanga, Lanjang Tomas,
ဒီဒီမဆင်မာတို့လို့เนาะတောင်ဆန်းစုကြည်တို့လို့เนาะဒီနိုင်ငံရေးဆိုတဲ့ကယ်ရီယာကိုရဲရဲဝံ့ဝံ့ရွေးချယ်ပြီးတော့ကိုယ့်ဟာကိုယ်အရေးချင်းရှိအောင်ကိုယ့်ဟာကိုယ်စ조사နေပြီးတော့မှပြီးလို့ရှိရင်အများအတွက်လဲဒီပြန်ပြီးတော့လူအတိုင်းဝိုင်းကိုပြန်ပြီးဟုတ်ကဲ့ကောင်းအောင်ပေါ့เนาะဒီပြန်ပြီးအကျိုးပြုနိုင်တဲ့လူအဖြစ်သူ့ကိုယ်သူရွေးချယ်ရဲတဲ့တတ်တည်တွေကျွန်တော်တို့အမျိုးသမီးတွေမှာရှိရမယ်ဟုတ်ကဲ့เนาะအဲ့လိုရှိပြီးတဲ့တိုင်အောင်တောင်မှလဲဒီနိုင်ငံရေးပါတီကိုဝင်နေပဲထားเนาะဒီနိုင်ငံရေးပါတီထဲမှာလဲဒီနိုင်ငံရေးပါတီထဲမှာလဲဒါအပြိုင်ဆိုင်နေရရှိမှာပဲလေအရှိတဲ့ခါကျဘသူကဘယ်မြို့နယ်မှာအမှန်လောင်းဝင်ရွေးမှာလဲဆိုတာမျိုးပေါ့เนาะဆိုတဲ့ခါကျပါတီတွင်းပြိုင်ဆိုင်မှုမှာလဲအရေးချင်းရှိတဲ့အမျိုးသမီးတယောက်ကိုလဲအခွင့်အရေးပေးတဲ့နယ်ပေါ့เนาะအခွင့်အလမ်းနေရာပေးရတဲ့စိတ်ရှိလို့ဟုတ်ကဲ့ equal opportunity ပေါ့เนาะဒါပေးတဲ့နယ်ပေးပြီးလို့ရှိရင်လဲဒီလူက election နဲ့ဝင်ပြိုင်ပိုင်ပိုင်ခွင့်ပေါ့เนาะကျမတို့ကဟို citizen right လို့ပြောလို့ရှိရင် voting right เนาะမဲပေးပိုင်ခွင့်ရှိရမယ်မိန်းမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်ပြီးလို့ရှိရင်အရွေးချယ်ခံပိုင်ခွင့်လည်းရှိရမယ်เนาะပြီးလို့ရှိရင် elected ဖြစ်သွားပြီဆိုရင် elected ဖြစ်တယ်ဆိုတာကကြတော့ဒါကျမတို့က society ကနေလူအတိုင်းဝိုင်းကနေကျမတို့မဲပေးကြရတာဟုတ်ကဲ့လူအတိုင်းဝိုင်းရဲ့အမြင်ကလည်းအရေးကြီးတယ်ဆိုလို့ရှိရင်ဟိုတခြားလူရဲ့အရေးချင်းကိုကြည့်တာမဟုတ်ဘဲနဲ့မိမလားယောက်ျားလားကြည့်ပြီးမဲပေးတာမျိုးပေါ့နော်အဒါမျိုးလည်းမဖြစ်တင်ဘူးလူအတိုင်းဝိုင်းကလေဟုတ်ကဲ့ဆိုလို့ရှိရင်ဒါ society ကဆုံးဖြတ်တာနော်ခုနကလို majority vote ရတဲ့လူကဒါ elected ဖြစ်တာဖြစ်တော့နော်ဆိုတဲ့ခါကျတော့ကျမအဲ့လိုလေးပေါ့နော်ဟိုဒီအဆင့်ဆင့်ပေါ့နော်အဆင့်ဆင့်အဲ့ကြမ်းမှနောက်ဆုံးမှဟိုပါလီမန်နဲ့ရောက်သွားမယ်နော်ဒီလွတ်တော်နဲ့ရောက်သွားမယ်ဆိုတဲ့ခါကျတော့ကျမတို့ရဲ့ citizen ပေါ့နော်ဒီနိုင်ငံသားတွေရဲ့တာဝန်ကဘာလဲဆိုလို့ရှိရင်လူမှန်နေရာမှန်ဖြစ်အောင်ကျမတို့မဲပေးဟိုပါပေါ့နော်မဲပေးပိုင်ခွင့်ရှိရမယ်ပြီးလို့ရှိရင်ဒီကိုပေးဖို့အခွင့်အရေးရှိတဲ့ဒီမဲတပြားကိုလည်းတေချာစဉ်းစားဆုံးဖြတ်ပြီးတော့မှလူမှန်နေရာမှန်ဖြစ်ရမယ်ဆိုတဲ့စိတ်နဲ့ပေါ့နော်ဒီလိုမဲပေးလို့ရှိရင်ဒါ citizen တယောက်ရဲ့နိုင်ငံသားတယောက်ရဲ့တာဝန်ကြီးတယ်ပေါ့နော်အဲ့လိုတာဝန်ကြီးပြီးတဲ့ခါကျတော့မှနောက်ဆုံးကြတော့အဲ့လိုမျိုးလူတွေကတကယ်အရေးချင်းရှိပြီးတကယ်တင့်တော်တဲ့လူတွေပဲရွေးထည့်လိုက်လို့ရှင်ကျွန်တော်တို့ရဲ့လွတ်တော်ရဲ့ capacity လည်းတက်လာမယ်ပေါ့။နောက်လွတ်တော်ရဲ့ capacity တက်လာမယ်ဒီလွတ်တော်တွေကနေပြီးတော့မှဒီအစိုးရအဖွဲ့တွေမှာတာဝန်ယူမယ်နော်ဝန်ကြီးတွေသမရတွေနောက်စသဖြင့်အဲဒါတွေတာဝန်ယူမဲ့လူတွေကိုလည်းပြန်ပြီးရွေးချယ်ပေးရတော့ဒီကျွန်တော်တို့ရဲ့ဒီ state capacity လည်းတက်လာမယ်။ကောင်းလာမယ်။နော်ဆိုတဲ့ခါကျတော့ကျွန်တော်တို့ကဒီတိုင်းပြည်ကိုဟို driver seat မှာထိုင်နေတဲ့လူတွေနော်ဒီလွတ်တော်လည်းပါတယ်ဒီအုပ်ချုပ်ရေးပိုင်းလည်းပါတယ်ဆိုတဲ့ခါကျတော့ဒီ institution ကြီးတွေရဲ့ capacity ကမြင့်နေရမယ်အဲ့ဒါမှသာလေเนาะကျမတို့တိုင်းပြည်ရဲ့အနာဂတ်ကလည်းလှပမယ်ပေါ့เนาะဟုတ်ကဲ့ import ကောင်းမှာဟုတ်ကဲ့ output ကောင်းမှာဟုတ်ကဲ့ပါအဲ့ဒီသဘောမျိုးပါဟုတ်ကဲ့အခုအဲ့ဒီကျွန်တော်တို့နိုင်ငံအမျိုးသမီးများပေါ့เนาะနိုင်ငံရေးစီးပွားရေးလူမှုရေးကဏ္ဍတွေမှာပို့ပြီးတော့တက်တက်ကြွကြွအလားတောင်းဝန်းထဆောင်ခွင့်ရရှိရေးအစွမ်းပြခွင့်ရရှိရေးဥဆောင်ခွင့်ရရှိရေးဆိုတာတရားလဲမိသားစုတွေရဲ့ family income နဲ့ဓာတ်ရိုက်ချိုးကြတယ်ဆိုတော့ဟိုဒါသူတည်တည်ရဲ့ယူဆချက်တခုရှိပါတယ်သူကမိသားစုတခုဟာဟိုဝင်ငွေကောင်းလာမယ်ဘောနော်ဝင်ငွေပို့ပြီးမြင့်မားလာမယ်မြင့်မားလာလို့ရှိရင်တစ်ဖက်မှာသူ့ရဲ့စိတ်ပိုင်းဆိုင်ရာမလိုလားတဲ့ဟိုစိတ်ဖြစ်စည်းမှုတွေရောကြသွားမယ်ဆိုရင်တော့ကရရောကြသွားမယ်အဲ့ဒီအခါမှာသူ့ရဲ့လူတွေမှာ positive way ရှိတယ်သစ်ပင်လေးတော့စိုက်လိုက်မယ်ဟိုကထိန်လှဲ့တာတော့ဟိုဝင်ထမ်းလိုက်မယ်အသွေးလူဝဲလေးရှိတယ်သွေးလူလိုက်မယ်ဆိုတော့စိတ်ကလေးကလူတွေမှာမွေးရစားပေါ့မွေးရပါဒီ positive gene လေးတခုကရှိပါတယ်တန်ရာတန်ရာပေါ့နော်အဲ့တော့တစ်ဖက်မှာဒီ family income လေးရလာလို့တဖြည်းဖြည်း relax ဖြစ်လာတဲ့အခါကျရင်သူ psychology ရသူတို့ဟာနိုင်ငံရေးဘက်ကိုနိုင်ငံရေးနိုင်ငံပြုတ်ရေးနိုင်ငံတည်ဆောက်ရေးစသည်ဖြင့်ပေါ့နော်အဲ့ဘက်ကိုသွားလိုက်တာပေါ့အဲ့ဘက်ကိုသွားတယ်အဲ့ဒီမှာတော့သွားလိုက်တဲ့ခြေနေကတော့ပုံစံအမျိုးမျိုးရှိကောင်းရှိမယ်ဒါပေမဲ့သူ့မှာတော့သူ့မှာအချိန်ပိုငွေပိုရှိလာပြီဆိုတာနဲ့သူဟာနိုင်ငံပြုတ်ရေးနိုင်ငံရေးဘက်ကိုသွားလိုက်တယ်သွားလေသွားထားရှိတယ်ပေါ့ဆိုတော့အခုကျွန်တော်တို့စီမှာလက်ရှိအခြေအနေမှာ2010ပြည့်နှစ်ရွေးကောက်ပွဲပြီးနောက်ပိုင်းကနေဒီနေ့ချိန်ထိစီးပွားရေးရပေါ့နော်တိုင်းပြည်ရဲ့စီးပွားရေးရ GDP တက်လာတယ်လို့ပြောတယ်ဒါလည်းဟိုကမ္ဘာဘဏ်တို့လို EDB တို့လို့ဖွဲ့စည်းရ focus လုပ်ထားတာပေါ့နော်ဒီလုပ်ထားတာ review လုပ်ထားတဲ့ဟာတွေရှိတယ်နောက်တစ်ခါဒီ preview ပါလုပ်ထားလဲဆိုတော့2014မှာဆိုရင်စီးပွားတက်နှုန်းက600ခိုင်နှုန်း900ခိုင်နှုန်းရှိမယ်ပေါ့နော်အနောက်နှစ်တွေမနောက်နှစ်တွေမှာလဲ investment တွေလည်းအများကြီးလာမှာဥပဒေတွေရတဲ့အစင်းသင် infrastructure တွေကလည်းပုံပြီးတိုးတက်လာမှာအဲဒါအဲ့ဒါကြောင့်ကျွန်တော်တို့ပြည်သူတွေရဲ့အလုပ်ကံရရှိမှုတွေဝင်ငွေမှုတွေဖြစ်များလာမယ်အ
Okay ပေါ့เนาะဒီ trend ကိုတော့ဖော်ထားတာပေါ့မြင်နေရတယ်ပေါ့ဆိုတော့အဲ့ဒီ trend လေးဒါတကယ်တမ်းလက်တွေ့ပေါ်လာခဲ့တယ်ဆိုလို့ရှိရင်ဟိုမြန်မာအမျိုးသမီးဒီကလည်းနိုင်ငံရေးနယ်ပယ်တွေပေါ့เนาะကိုရကိုဒေတာနောက်ဆုံးကိုရက်ွက်လောက်ထိပေါ့เนาะနောက်ဆုံးရက်ွက်အုပ်ချုပ်ရေးအဖြစ်သုံးလုပ်မယ်ပေါ့အုပ်ချုပ်ရေးပိုင်းရအတော့မဟုတ်လေမြို့နယ်ကိုကိုစားပြုတ်တဲ့အမှတ်ကလေးဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်လို့ရှိရင်လေဒီပါတီနိုင်ငံရေးလွှတ်တော်နိုင်ငံရေးပြင်ပကလွှတ်တော်တဲ့ကိုမဝင်နဲ့ပြင်ပနိုင်ငံရေးပုံသဏ္ဍာန်နဲ့လည်းအကျိုးပြုလုပ်ငန်းတွေလုပ်ချင်တယ်လုပ်မယ် anyway အဲ့လိုလုပ်ခွင့်တွေရလာဖို့အနေအထားတွေရှိတယ်ပေါ့နော်ကျွန်တော်မိဘကဒီအင်ကမ်းပေါ့ဝင်ငွေမြင့်မျိုးသမီးတွေမှာဝင်ငွေမြင့်လာအောင်တကယ်ကိုစီမံကိန်းနဲ့ချပြီး plot ဒီ plan တွေချပြီးတခြားလုပ်ပေးနိုင်ရင်နိုင်ငံရေးကပို့ပြီးတော့မြင့်တက်လာမလားဒါမှမဟုတ်နိုင်ငံရေးကိုနိုင်ငံရေးမှာအမျိုးသမီးတွေကိုပါဝင်ခွင့်ပို့ပေးလိုက်မှအင်ကန်းကပို့တက်လာမလားကျွန်တော်မိဘကအဲ့ဒီဟာပေါ့နော်အမျိုးသမီးတွေဝင်ငွေမြင့်မားရေးနဲ့နိုင်ငံရေး political ဝင်မြင့်မားရေးအဆက်ဆက်ကိုဒီဟာကိုအချိတ်ဆက်မိမိတခါတည်းပြိုင်လူရွေ့အောင်ဘယ်လိုလုပ်ရင်ကောင်းမလဲကျွန်တော်တကယ်မိကုံအားလားပါဘယ်လိုလုပ်ရင်ကောင်းမလဲအဲ့ဒီအပေါ်မှာဆရာမတို့နှစ်ယောက်ဘယ်လိုရှုမြင်ပါ့မလဲကျွန်မအမြင်ပြောရရင်တော့တပြိုင်တည်းထဲသွားရမယ်ခွဲထားလို့မရအောင်ဟုတ်ကဲ့လူတစ်ယောက်ကယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ် economically စီးပွားရေးအရာ depend ဖြစ်နေတယ်မိကုံနေရတယ်ဆိုလို့ရှိရင်ဟုတ်ကဲ့အပြဿနာရှိတယ်စိတ်ပိုင်းဆိုင်ရာအရာလည်းပြဿနာရှိတယ်မိကုံနေရတယ်ဆိုတဲ့သဘောကတစ်ချိန်လုံးအခုကျွန်မတို့မိသားစုတစ်ခုမှကြီးပေါ့မိမတယောက်ကအိမ်မှာဆက်ချုပ်ခြင်းဆက်ချုပ်နေမယ် something တခြားတစ်ခုခုနဲ့လှုပ်ခြင်းလည်းလုပ်နေမယ်အိမ်မှုကိစ္စတွေအများကြီးလုပ်နေရကျွန်တော်တို့ငငယ်တုန်းကဆိုဘာမှမသိဘူးမိခင်နေရာမှာဆိုမိခိုးရေးရတယ်အလုံးမိဖခင်ရင်ဆိုလို့ရှိရင်အလုံးမရှိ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 တစ်ခုခုတော့ထည့်လိုက်ရတာပဲပြောချင်တာလေဆိုတော့အဲ့ဒါ morally ပြဿနာရှိဟိုစိတ်ပိုင်းဆိုင်ရာအရာတောင်းမိသားကြီးဖြစ်နေတယ်ဆိုတော့အဲ့ဒီယုံကြည်မှုဟာအဲ့လိုယုံကြည်မှုမျိုးနဲ့တော့ကျွန်တော်တို့ဘလို့နိုင်ငံကြီးလှုပ်လို့ရမှာပါလေနိုင်ငံကြီးကတကယ်ကို struggle လုပ်ရတဲ့เนี่ยซีบอยโลกก็แหละดีไอ้ไดมาเลย sacrifice โลกอ่ะโอเคลงมาเลยสรุปคุณน่ะ politics อ่ะ everywhere เนี่ยไดมาရှိတာဘူးเนาะဆိုတော့ซีบอยလောက်อ่ะလဲซีบอยโลกမှာလဲအထူးသဖြင့်ကျွန်မထင်တယ်ကျွန်မတို့မြန်မာအမျိုးသမီးတွေအရင်တမိုင်းမှာဆိုလို့ရှင်ซีบอยမှာပိုအောင်မြင်ကြတာကိုကျွန်မတို့တွေ့ရတယ်เนาะဟိုဒီဘက်ဒီ colony ခေတ်ပိုင်းကတမိုင်းအကြောင်းတွေပါလဲတောက်လျှောက်ပြန်ကြည့်မယ်ဆိုလို့ရှင်လေဟိုဒီဘက်ပိုင်းကတော့တမျိုးပေါ့လေဒီဘက်ဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းတွေမှာတော့တမျိုးဒါပေမဲ့ potential ရှိတယ်လို့ကျွန်တော်တို့ယုံကြည်တယ်ထိုးပေါက်နိုင်ခဲ့တဲ့အခြေသူတွေရှိခဲ့ဒါကလူနည်းစုဖြစ်ပေမဲ့အဲ့ဒါသူတို့ရဲ့မျိုးစေ့လေးကိုကျွန်တော်မပြန်ပွားနိုင်လို့ဒီလောက်နဲ့ရက်သွားတာပြန်ပွားခွင့်မပေးခဲ့လို့လူအဖွဲ့စည်းကလေပြောချင်တာရှိခဲ့တယ်ဆိုတော့အဲ့ဒီကနေများဒီထက်တာပို့ပြီးတော့ကျွန်တော်တို့နိုင်ငံရေးစနစ်ကလည်းကောင်းမယ်ဆိုရင်တေချာပေါက်အိုးအစိုးရကကျွန်တော်တို့မျိုးသမီးတွေနိုင်ငံရေးထဲမှာရောက်ခဲ့မယ်တခုပြောမယ်စီးပွားရေးကြီးပဲလုပ်ပြီးနိုင်ငံရေးမသိလို့လည်းမရအောင်ဒီလားနိုင်ငံရေးပဲလုပ်ပြီးငါတို့ကစီးပွားရေးတော့ဘာမှမသိဘူးဆိုရင်လည်းနိုင်ငံရေးဘယ်လိုကျွန်တော်တို့တည်ဆောက်မလဲဆိုတော့ဒီနှစ်ခုက twin သွားနေရမယ်လို့ယူဆတယ်ဘယ်ဟာအရေးကြီးတယ်လို့မဟုတ်အကုန်အရေးကြီးတယ်လို့ကျွန်မကတော့မြင်တယ်အဲ့တော့ဘိုင်းတူတွန်းအောင်ဘိုင်းတူကိုလုပ်ရမယ်ဟုတ်ကဲ့နော်အဲ့နိုင်ငံရေးအမျိုးသမီးတွေပုံမတော်ဝင်ယူခွင့်ရလာဖို့ဆိုရင်စီးပွားရေးကိုလည်းဘိုင်းတူတွန်းအောင်အလားတူပဲစီးပွားရေးမှာလည်းအမျိုးသမီးတွေတာဝန်ယူမှုဆွမ်းဆောင်ခွင့်တွေပို့ပြီးရလာဖို့လိုအပ်တယ်အဲ့ဒါကိုနိုင်ငံရေးနည်းနဲ့ပြန်ပြီးတော့တွန်းအောင်ဆရာမရောခင်ဗျာကျမအပြည့်ဝသဘောတူပါလေဆိုတော့ကျမလည်းဟိုဒီမိကုံးမိရောရယ်စဉ်းစားနေတာပေါ့နော်ဒါပြိုင်တူပဲလှုပ်ရမှာပဲဆိုတော့ခါကြတော့ဟိုကျမဆိုလိုချင်တာအမျိုးသမီးတွေစီးပွားရေးကောင်းလာဖို့လို့အတွက်ဒီ trade policy တွေ business policy တွေဒါတွေကောင်းရမယ်လေဆိုလို့ရှိရင်အမျိုးသမီးမှမဟုတ်ပါဘူးအမျိုးသမီးဖြစ်ဖြစ်အမျိုးသားဖြစ်ဖြစ်တိုင်းပြည်တစ်ခုရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့လို့ဆိုလို့ရှိရင် economic policy တွေကောင်းရမယ် trade policy တွေကောင်းရမယ်ဟုတ်ကဲ့ခင်ဗျာဆိုတော့ခါဒီ policy တွေကောင်းမှသာဒီ policy ကဘယ်သူကလုပ်တာလဲဆိုတော့နိုင်ငံရေးကဏ္ဍလူတွေကလုပ်တယ်ပေါ့နော်ဒီ policy တွေကောင်းမှသာလျှင်လူတိုင်းဟာကိုယ့်ရဲ့အစွမ်းအစရှိသလောက်ဟိုကြီးပွားပိုင်ခွင့်ရှိမယ်ပေါ့နော်အဲ့လိုကြီးပွားပိုင်ခွင့်ရှိတဲ့အချိန်ကျမှသာလျှင်ဒီတိုင်းပြည်ကဖွံ့ဖြိုးတိုးတက်မယ်ဟုတ်ကဲ့အဲဆိုတဲ့ခါကျတော့ကျမဟိုဆရာတော်ဦးဇော်တိကရဲ့စာအုပ်တအုပ်ထဲမှာရေးထားတာပေါ့နော်အဲ့ဒါလေးကိုကိုးကားပြီးတော့ပြောခြင်းတယ်ပြီးတော့မဆင်မာရဲ့ပြောထားတဲ့မိခိုးဆိုတဲ့ကိစ္စပေါ့နော်ဆိုလို့ရှိရင်ကျမတို့ကအမျိုးသမီးတစ်ယောက်ကဟိုဒီပြောမယ်ဆိုလို့ရှိရင်တော့အိမ်မှုကိစ္စတွေအများကြီးလုပ်နေရတာလေနော်အိမ်ကို manage လုပ်ရတာလေလွယ်တဲ့ကိစ္စမဟုတ်ဘူးနော်ဒီနေ့ဝင်ငွေရဘလောက်ရှိလဲဟိုဘလောက် saving ဖြစ်ခြင်းလဲတာသမီးတွေဘာကျွေးခြင်းလဲစံမာရေးနဲ့ညီညွတ်တဲ့အစားအစာဖြစ်ရမယ်နော်အာဟာရပြည့်ဝရမယ်တန့်ရှင်းလဆရမယ်စသဖြင့်ပေါ့နော်ဒီလိုတွေအမျိုးသမီးမှလည်း
challenges တွေအများကြီးရှိတယ်เนาะဒီအိမ်မှာနေတဲ့မျိုးသမီးလဲဆိုလို့ရှိရင်ဘာအလုံးမမလောက်တာနဲ့ねเนาะအပြင်မှာထွက်ပြီးအလုံးမလောက်တာနဲ့ねမိခိုဆိုတော့ဟိုနာမည်တတ်ခံရတာတော့ကျမကတော့ဒါတိတ်မကြေလဲဟုတ်ပါเนาะဆိုလို့ရှိရင်အနည်းဆုံးတော့မိခိုလို့မလောက်ပါနဲ့အိမ်ရှင်မလို့တော့လဲအနည်းဆုံးကြေးလို့ရတယ်အိမ်ရှင်မဆိုတာတာဝန်နဲ့အများကြီးအိမ်ရှင်မအိမ်ရှင်မတယောက်ဟာတနည်းကိုအနည်းဆုံးပြန်များအလုပ်ချိန်ပေါ့နော် average လောက်ထားတာဒါဒါလည်း research တခုပေါ့ဟုတ်ပါဘူး7နာရီရှိပါတယ်7နာရီထက်ကိုမကဘူးမကဘူးဒါအနည်းဆုံးပါ at least ဆိုတော့ခါကြတော့ဒီအလုပ်သွားတဲ့ဟိုဒီအဖေကြီးอ่ะပေါ့နော်အိမ်ပြန်လာလို့ချင်းပလက်ကလက်ထိုင်ကြီးမှာနော်ဟိုထိုင်ပြီးတော့နားနေပြီးတော့ငါအလုပ်ကပင်မန်းခဲ့တယ်ကွာဆိုပြီးတော့မှဆိုတော့ကျမတို့အမျိုးသမီးတွေအများစုကအိမ်ရှင်မတွေ unpaid jobs တွေလုပ်နေရတာဟုတ်ဒီဝင်ဝင်မရတဲ့ပတ်စံတွေလုပ်ဝင်ဝင်မရတဲ့အလုပ်တွေကျမတို့ကလုပ်နေရတာဒါပေမဲ့ပတ်စံနဲ့မတိုင်းတာတဲ့ပတ်စံနဲ့တိုင်းတာတဲ့အတွက်ကြောင့်မလို့ကျမတို့ကအရေးမကြီးတယ်လို့ဖြစ်နေတကယ်တမ်းကျဒီမိသားစုတစ်ခုជីပွားတိုးတက်ဖို့ဒီသားသမီးတွေပေါ့နော်ជីပွားတိုးတက်ဖို့ဆိုတာမိမကမိခင်ကတကယ်ကိုအရေးကြီးဆုံးအခန်းကဏ္ဍပါတာဖြစ်ပါတယ်ဆိုလို့ရှိရင်ဒီမိခင်ကလားဒီ educated mother ပေါ့နော်တကယ်ပညာတတ်တဲ့ဟိုဟာဖြစ်လို့ရှိရင်နောက်ဆုံးအလုပ်အပြင်မှာလစာနဲ့အလုပ်မလုပ်ရင်တောင်မှဒီသားသမီးတွေရဲ့ကျန်းမာရေးလူမှုရေးပညာရေးเนาะသူတို့ရဲ့အတွေးခေါ်တွေเนาะဒါတွေကလုပ်နိုင်တယ်ဆိုတဲ့အခါကျတော့ဒီခုနစကားလေးပြန်ကောက်ရင်ဆိုဆရာတော်ဦးစောတိကเนาะလူတစ်ယောက်ကသူ emotionally လဲ independent ဖြစ်ရမယ်ဟုတ်ကဲ့ပြီးလို့ရှိရင် financially လဲ independent ဖြစ်ရမယ်ပြီးလို့ရှိရင်ဟို psychological လဲ independent ဖြစ်ရမယ်ဟုတ်ကဲ့ဆိုရခါကြတော့ဒီ independent ဖြစ်ဖို့ဆိုတာเนาะကျမတို့လွတ်လပ်ရေးရတယ်ဆိုတာဘာလဲเนาะဆိုလို့ရှင်ဟိုဒီအိမ်မှာအဖေကပတ်စံရှာတဲ့အတွက်အဖေမျက်နှာပဲကြည့်ပြီးအဖေစိတ်ဆိုးနေရင်တအိမ်လုံးကဟိုစိတ်မချမ်းမြေဘူးလीเนาะတအိမ်လုံးကဟိုအမီးကုန်နေရတယ်ပေါ့เนาะတဘောကအဲ့လိုမျိုးလေးတဘောဖြစ်နေတာလဲအဲ့ဒါလဲ emotionally independent မဖြစ်တာเนาะအဖေကပတ်စံရှာလို့ဖွေလို့ကောင်းလို့အလုပ်ကိုင်းမှအဆင်ပြေလို့ပြုံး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 နဲ့ပြန်လာရင်အိမ်သူအိမ်သားတွေကလည်းပျော်ပျော်ရွှင်ရွှင်နေခွင့်ရှိတယ်ဆိုတာမျိုးเนาะဆိုလို့ရှင်ဒီလို independent ဖြစ်တာမျိုးပေါ့เนาะ emotionally ရော psychologically ရော or ဒီ intellectually ရော financially ရော independent ဖြစ်ဖို့လိုတယ်ပေါ့เนาะဆိုတဲ့အခါကျတော့ကျွန်မတို့ဗမာပြည်တစ်ချိန်မှာဘာဖြစ်မလဲပေါ့เนาะဆိုတော့နောက်အနှစ်30 40ဘာဖြစ်မလဲကိုကြည့်ချင်းဒီနေ့ကျွန်မတို့ဗမာလူငယ်တွေဘာဖြစ်နေကြလဲတော့ဘလောက်တောင်အရေးချင်းရှိတဲ့လူငယ်တွေလဲသုံးလို့လို့ရှင်ဘလောက်တောင်အားမကိုရတဲ့လူတွေဖြစ်နေလဲပေါ့မူတည်တာလीဆိုတော့ခါကြဒီကလေးတွေကိုပြုစုပြောထောင်တာဒီမိဘထဲမှာဒီမိခင်ကပို့ပြီးတော့မှ